ကျွန်တော်တို့လူသားတွေဟာအရာရာကိုသိရှိတယ်လို့ထင်မှကြလက်ရှိပါတယ်။ကဘာကြီးအကြောင်းနဲ့ပတ်သက်လို့ပြောရမယ်ဆိုရင်မြေပြင်ပေါ်ကအရာတွေကိုလူသားတွေအနေနဲ့လွယ်လွယ်ကူကူစူးစမ်းရှာဖွေနိုင်ပေမယ့်လျှို့ဝှက်စမ်းကြည့်ပြီးဘေးအလိစံလို့တဲ့အချို့သောအကြောင်းအရာတွေအများကြီးကိုရှိနေပါတယ်။အဲ့လိုမျိုးလျှို့ဝှက်စမ်းကြည့်မှုတွေတဲကမှလူပြောအများဆုံးလူစိတ်ဝင်စားဆုံးအကြောင်းအရာတစ်ခုကတော့ဗာမျူဒာတတိကံအကြောင်းပဲဖြစ်ပါတယ်။ဗာမျူဒာတတိကံဒဲကိုဝင်မိတဲ့တင်းပေါ်တွေလေရင်တွေဟာနားလေရခက်တဲ့အခြေအနေတွေအောက်မှာပျောက်ဆုံးသွားရတာကြောင့်ပဲဖြစ်ပါတယ်။ဒီနေရာမှာကျွန်တော်တို့ဗုဒ္ဓဘာသာဝင်နေတဲ့စင်တူနေတဲ့အဖြစ်ပြက်တစ်ခုရှိပါတယ်။အဲ့ဒါကတော့ရှိလူကြီးတွေပြောနေကြတဲ့နှောင့်ဝဲခံရခြင်းပဲဖြစ်ပါတယ်။ကျွန်တော်တို့ဗုဒ္ဓဘာသာယူဆမှာတော့ကြည်လက်တော်ရာတွေမှာစိခေပိုးပွားစင်ဆက်ကလေးကနတ်ဆိုတဲ့ယုံကြည်ချက်တလေးထောင်းစံယနေ့ချိန်ထိလက်ခံရရှိကြပါတယ်။လူကြီးမိဘအကြီးအကဲတွေကတာသမီမြင်းမြစ်ဒူဒူမတွေကိုတွင်တင်ဆောင်မတတ်တဲ့စကားတွေထဲမှာတစ်ပင်ကြီးတွေအနာတစ်ပင်ကြီးတွေအောက်မှာအပေါလေးမသွားဖို့စကားကြမ်းကြမ်းမပြောဖို့ဆုံးမလေးရှိကြပါတယ်။ဒီလိုသာလုပ်မိရင်နောက်ဝက်တာနှစ်ဖားစတာဖြစ်တတ်ပါတယ်အဲ့ဒီလိုဖြစ်ရင်ပြန်တောင်းပါရပါတယ်နှစ်ကိုမယုံမသိပြုမိကြလို့ဒုက္ခရောက်ရတဲ့ဖြစ်ရတွေကိုကိုတို့သိခဲ့ရသလိုကြားဖို့ခရတဲ့ဖြစ်ရတွေလည်းအများကြီးကိုရှိလို့နေပါတယ်ဟုတ်ကဲ့ပါဒီနေ့ဗီဒီယိုမှာတော့ယနေ့တိုင်ဘေးလိဇန်ဇန်ပျောက်ဆုံးသွားကြတဲ့မုတ်သမမင်းသားနဲ့ဒေါ်ရီမီနီမီတို့ရဲ့သူဆန်တဲ့ပြည်ရမှာတမိုင်းကြောင်းရလေးကိုစိတ်ဝင်စားဖွယ်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခလူယူတီတောင်ဟာတကယ်ပဲနှက်ဝဲတတ်တဲ့နေရလားမုတ်သမမင်းသားနဲ့ဒေါ်ရီမီနီမီတို့ကဘာကြောင့်ယနေ့တိုင်းအစာနာမရှိပျောက်ဆုံးသွားကြတာလဲစားရဲစားရဲဗဟီလီဇန်ဇန်မေခုတ်တွေနဲ့အရန်ကိုစိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာဖြစ်တဲ့အတွက်ဗီဒီယိုကိုကျွန်တော်နဲ့အတူတူအဆုံးပြေလိုက်ပါကြည့်ရှုပေးဖို့အားလုံးကိုဖိတ်ခေါ်ပါတယ်ကျွန်တော်ကတော့ဇန်နီပဲဖြစ်ပါတယ်တခိတခါကမိုးလိုမျိုးတွေရဲ့နာမည်ကြီးမျိုးတစ်မျိုးဖြစ်တဲ့ဝသမမျိုးကိုပိုင်စားထားတဲ့မျိုးစမ်းမင်းမှာသူ့ကြောင့်ထမြက်လာတဲ့အသားတော်တစ်ပါးရှိခဲ့ပါတယ်မင်းသားလေးဟာအသက်ငယ်ရွယ်ပြီးမှဘာသာတသနာကိုအလွန်ကြီးညူကန့်ရှန့်တူလက်ဖြစ်လာကြနှစ်စဉ်ကျင်းပလေးရှိတဲ့လုံရဖျားဝဲကိုမိဘတွေနဲ့အတူအမဲလာရောက်ပြုမျော်လေးရှိကြပါတယ်သူနည်းသူစွာပဲပြည်လူမျိုးဒေါ်ရီမျိုးသားရဲ့တမီးတော်နမ်ဖော့တိုင်ငါမင်းသမီးကလည်းထိုပြောက်ပွဲတော်ကိုအမဲလူလူလာရောက်ဖူးမြော်ကြပါတယ်မိုမင်သားနဲ့ကရင်မင်းသမီးတို့နှစ်ဦးဟာတနေ့တခါလုံညဖျားပွဲမှာတစ်ဖက်မိဘမျိုးသားမင်းတွေနဲ့အတူလာရောက်ဖူးမြော်လေးရှိကြတာကြောင့်တိကျွမ်းခင်မင်ခဲ့ကြတဲ့ငယ်ငယ်ချင်းတွေလည်းဖြစ်ပါတယ်ဒါကြောင့်မင်းသားလေးနဲ့မင်းသမီးလေးတို့ဟာအသက်အရွယ်ရောက်လာချိန်မှာတော့သူပေါ်သူတန်ရောစင်တွေဖြစ်လာကြပြီလူငယ်တဘာဝချစ်သူတွေဖြစ်သွားကြပါလေဒီလိုနဲ့မင်းသားလေးနဲ့မင်းသမီးလေးတို့ရဲ့လုံညဖျားပွဲမှာချစ်ချက်ကြတဲ့တင်းတွေကိုဝသမမြို့နဲ့ဒုံကြီးမြို့တွေစီပြန့်နှံ့သွားကြပါလေဒီနေ့မှာတော့ဒီတင်းကိုတစ်ဖက်မိဘများကတရှိသွားကြပြီမြို့နယ်မတူကြတဲ့အတွက်ဝသမမင်းသားဘက်မှာတဘောမတူဘူးဆိုတာမင်းသားလေးကိုလွန်ညဖျားပွဲစီတွားရောက်ဖို့မြောက်ခွေပိတ်ပင်လိုက်ပါတယ်။ဒီတရင်ကိုကြားတိရတဲ့ဒုံရင်မျိုးစားဘက်ကလည်းမောသမဘက်ကတဘုံမတူရင်ငါတို့ကဘာကြောင့်ခွေပြူရမည်နည်းဟုဆိုကမင်းသားလေးနဲ့မင်းသမီးလေးရဲ့ချစ်ချင်းကိုခွဲလိုက်ကြပါတယ်။ဒီလိုနဲ့တနေ့မှာတော့မင်းသားနဲ့မင်းသမီးလေးတို့ဟာမောသမနဲ့ဒုံရင်နယ်ကြားကလမ်းခွလတနေရာမှာ
မထင်မှတ်ပဲပြလဲဆုံးတွေ့ကြပါတယ်ဒူဘော်ဒူအရန်ကမှချစ်ကြတဲ့ချစ်သူနှူးတို့ဟာအဒူဒူလက်ချင်းဆက်ကလူတွေနဲ့ဝေးရစီထပ်ပြေးသွားကြပါတယ်လိုက်ပါလာကြတဲ့လက်ဖက်ခြေရန်တွေကလည်းအခုလိုရော်ရည်ကြီးထပ်ပြေးသွားတာကိုချက်ချင်းလိုက်မမြင်နိုင်ပဲမိမိတို့မြို့သားတွေစီအတီးတီးသတင်းပို့ကြပါတယ်ထပ်ပြေးလာတဲ့မင်းသားငယ်နဲ့မင်းသမီးလေးတို့ဟာလွန်ညဖျားစီအရောက်မှာတော့ဖျားဝင်ဖူးပြီးခေတ္တအနားယူနေကြပါတယ်လွန်ညနဲ့တပိုက်မှာလည်းမလုံးယုံမှတိကျတဲ့ရှိသူနူဟာလွန်ညတောင်ရအနောက်မြောက်ဘက်ရှိကုလိုယူတီတောင်တို့တပြေးသွားကြပြန်ပါတယ်ထိုအချိန်မှစပြီးတော့မင်းသားလေးနဲ့မင်းသမီးလေးတို့ဟာဘယ်လိုနည်းနဲ့မှရှာမသိကြတော့ပဲတရေအစနာတော့မရကြတော့ပါဘူးတနားစရာမင်းသားနဲ့မင်းသမီးနဲ့လေးတို့ကိုလာရောက်ရှာဖွေကြတဲ့နှဖက်မိဘတွေရဲ့ရင်မက်ရန်တွေကနေလို့မြောက်ဖို့တောဆုံနာတောဆုံနာတွေကဖွဲ့သားကြတယ်လို့ဒေသခံတွေကယနေ့တိုင်ယုံကြည်ထားကြပါတယ်တချို့ယူဆတွေအရမင်းသားငယ်နဲ့မင်းသမီးငယ်တို့ရဲ့ဝိညာဉ်တွေကခုလုံးယူတည်တောင်ပတ်ဝန်းကျင်နေတဲ့ဘက်မှာဒီနေ့တိုင်ရှိနေကြတယ်လို့လည်းယုံကြည်ကြပါတယ်။ဤခင်ကဒီတောင်နဲ့အနီးနားပဝန်းကျင်မှာကျွဲနွားပြတ်လို့လိုက်လံရှာဖွေရင်နွားပိုင်ရှင်ကပါပြတ်သွားတတ်ကြတယ်လို့အရင်ဒေသခံချို့ကပြောကြပါတယ်။ဒါကြောင့်ခလုံးယူတီတောင်နဲ့ပဝန်းကျင်တောင်တွေဟာတစ်ချိန်ကတကယ်ပဲနှောက်ဝက်တတ်တဲ့နေရာလားအပြေရှာမရတဲ့ဂမရဆန်နေရာလားဆိုတာကိုတော့ပဒူတူတယောက်ကမှအတိအကျမပြောနိုင်ပဲဒီနေ့တဲ့အတိုင်းထူးဆန်းလျက်ရှိနေပါတယ်ဟုတ်ကဲ့ပါဒီနေ့ဗီဒီယိုမှာတော့ထူးဆန်းစွာပျော်ဆုံးသွားကြတဲ့မုသမမင်းသားနဲ့ဒေါ်ရီမီတမီတို့ရဲ့ဘေးလိဆန်နဲ့ဖီးရမန်တမန်ကျောင်းညာလေးကိုစိတ်ဝင်စားဖို့တင်ဆက်ပေးတော့တာပဲဖြစ်ပါတယ်နောက်တစ်ပတ်နောက်တစ်ပတ်တွေမှာလည်းဒီလိုစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတင်ပြကိုတင်ဆက်ပေးသွားအောင်မှာဖြစ်လို့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ်အဆုံးထိကြည့်ပေးကြတဲ့ကျွန်တော်ရဲ့ညီကိုများနဲ့မြန်မာပြည်သူပြည်သားအပေါင်းယောဂဗျာတွေကင်းဝေးပြီးတရားပြောရှင်းတဲ့ဘဝတွေကိုစီပိုင်ဆိုင်နိုင်ကြပါစေလို့ဆုတောင်းရင်းတင်ဆက်ပေးလိုက်ရပါတယ်